မင်္ဂလာပါရှင်ကျွန်မတီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့လေဗီအာနယ်ရှုံမော်တိုင်းဖြစ်ပေါ်နိုင်တဲ့အခြေအနေကိုဖော်ပြပေးပါမယ်မလူတာတူတေတီအွန်နိုင်ကတော့ဒီနေ့မေလ16ရက်မောလယ်တနအိခွဲချိန်မှာကိုလိုထုတ်ပြန်ခဲ့ပါတယ်အိန္ဒိယမောလဝတ္တဌာနက IMD ကနေအစာပြိုးနှိမ်ဝေလိုက်အခြေအနေကိုထုတ်ပြန်ကြမှာတော့ဘင်္ဂလားပင်လယ်အနောက်တောင်ပိုင်းတမဲနာဒိုပြည်နယ်ကန်ယူဒန်နဲ့တိရိလင်ကနိုင်ငံတောင်ပိုင်းအမြင့် 4.5 ကီလိုမီတာပေ 14,800 ဂန်မှာလေဖိအားနဲ့ရောင်းအစာပြိုးတဲ့လေဝေလိုက်တကွစီစီဖြစ်ပေါ်တဲ့အကြောင်းအိန္ဒိယမွလုတာဌာနကထုတ်ပြန်ချက်ဟာဆက်လက်တည်ရှိနေစေပဲဖြစ်တဲ့အကြောင်းတွေ့ရပါတယ်ထုတ်ပြန်ချက်အရတော့နောက်လာမယ့် 168 နာရီ9ရက်အတွင်းမှာတော့ဆိုင်ကလုန်းမုန်တိုင်းအဆင့်ဖြစ်နိုင်ခြင်းမရှိသေးကြောင်းလည်းတွေ့ရပါတယ်တေချာပုံစံပြုမော်ဒယ်ရဲ့ခံမှန်းချက်အရတော့ ECNWIAIFS မော်ဒယ်နဲ့GFS model ပေါင်းချုပ်ခံမှန်းချက်တွေအရဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာမေလ22ရက်ကနေစတင်ကလေဖိအားနဲ့ရေဝန်ဖြစ်ပေါ်လာနိုင်ပြီးတော့မြောက်အနောက်မြောက်ဘက်ကိုဆက်လက်ရွေ့လျားနိုင်တဲ့အကြောင်းမေလ24ရက်နဲ့မေလ25ရက်မှာတော့အားကောင်းဆုံးအချိန်လေးဆိုင်ကလုန်းမုန်တိုင်းဖြစ်နိုင်မဖြစ်နိုင်စစ်စစ်ဆဲကိုရောက်ရှိပြီးတော့အိန္ဒိယနိုင်ငံအန်တာဘရဒက်ပြည်နယ်ကမ်းခြေကိုဥတီရွေ့လျားနိုင်ကြောင်းခံမှန်းထားပါတယ်မြန်မာနိုင်ငံမှာတော့ဖြစ်ပေါ်နိုင်တဲ့မိုးလေဝသအခြေအနေကတော့မေလပင်လယ်အော်တွင်မှာလေဖိအားနဲ့ရေဝန်ကမုန်တိုင်းဖြစ်ပေါ်မဲ့အချိန်ဟာမေလ22ရက်ကနေမေလ25ရက်26ရက်ကာလအတွင်းမြန်မာနိုင်ငံတောင်ပိုင်းဒေသတွေကိုအနောက်တောင်မုတ်တုံလေးစတင်ဝင်ရောက်နိုင်ပြီးမေလကုန်ပိုင်းနဲ့ဂျွန်လလာဇန်ပိုင်းမှာတနိုင်ငံလုံးကိုအနောက်တောင်မုတ်တုံလေးဝင်ရောက်ပြီးနေရအနှံ့ပြားမုတ်တုံမိုးတွေစတင်ရွာသွန်းနိုင်တဲ့အကြောင်းကိုကြိုတင်ခန့်မှန်းချက်တွေမှတွေ့ရပါတယ်လက်တော်ရင်ဆိုင်နေရတဲ့အပူချိန်မြင့်တက်မှုအခြေအနေရတော့လက်ရှိမိုးလေဝသအခြေအနေတွေအရကမ္ဘာအပူဆုံး15မြို့စင်းမှာတော့6မြို့ကအဆင့်နဲ့မကွေးမြို့မှာအဆင့်ကိုအဖြစ်နဲ့ဆက်လက်ပါဝင်နေဆဲဖြစ်ပြီးဘင်္ဂလားပင်လယ်အော်ကလေဖိအားနဲ့ရှောင်းဝန်မုန်တိုင်းပုံမှုအားကောင်းလာပြီးတဲ့နောက်အနောက်တောင်မုတ်တုံလေးစတင်ဝင်ရောက်ကမုတ်တုံမိုးတွေစတင်ရွာသွန်းတဲ့အချိန်ခံမှန်းမေလ22ရက်23ရက်24ရက်နေ့တွေမှာတော့အပူချိန်တွေစတင်ရောကျနိုင်တဲ့အကြောင်းခံမှန်းထားပါတယ်ဒါကြောင့်သတိပြုရမှာကတော့ကုန်းတင်မြင်းမျက်နှာပြင်အပူချိန်တွေမြင့်တက်လျက်ရှိပြီးတော့ဘင်္ဂလားပင်လယ်အော်မှာဖြစ်ပေါ်မဲ့မုန်တိုင်းအရှိန်တက်ရောက်မှုတွေနဲ့မုန်တုံစတင်ဝင်ချိန်မှာတွေ့ကြုံရတတ်တဲ့မိုးဥလေဥကာလအတွင်းမှာလေပြင်းတိုက်ခတ်တာမိုးသည်းထန်တာမိုးကြိုးပြစ်တာစတဲ့သဘာဝပေးတွေကိုအသိသတိရှိရှိနဲ့ရင်ဆိုင်နိုင်အောင်ပြင်ဆင်ထားကြရမှာဖြစ်တယ်လို့လည်းမိုးလေဝသသုတေသီအွန်နိုင်ကကြိုတင်အသိပေးခဲ့ပါတယ်ဒါအပြင်အပူချိန်တွေကမေလ24ရက်နေ့နောက်ပိုင်းမှာကျမယ်လို့ဆိုပါတယ်။ကံကောင်းတာကတော့မုန်တိုင်းတိုက်ရိုက်ဝင်တာမခံရတော့ဘဲနဲ့မိုးဥကြမိုးမုန်တော်မိုးမှန်သွားစေနိုင်တဲ့အခြေအနေဖြစ်လာနိုင်မယ်ဆိုတာသိကြသလောက်ဖြစ်သွားလို့ဆိုပါတယ်။အထက်ညာဒေသတွေမှာမိုးကမေလ24ရက်နေ့နောက်ပိုင်းတနိုင်ငံလုံးမှာရွာမှာလို့ဆိုပါတယ်။မကွေးရေနံကျောင်းနဲ့6မြို့တွေမှာတော့ပုံများနိုင်တယ်လို့ဆိုပါတယ်။ရန်ကုန်ပဲခူးအပါဝင်တောင်ပိုင်းဒေသတွေမှာတော့မိုးများလုံးမှာစိုးရင်ရတယ်လို့ဆိုပါတယ်မိုးဦးလေဦးမိုးတုံဦးမှာရွာမဲ့မိုးတိုက်မဲ့နေပြင့်မဲ့မိုးကြိုးကြီးမဲ့ရင်ဟောင်းလောပေါက်ဖြစ်နေတဲ့ရေမြောင်းပေါက်အဲ့ဒါတွေကိုသတိထားကြဖို့လို့ဆိုပါတယ်ဆက်လက်ပြီးတော့ဘင်းလာပင်လယ်အတွင်းမှာဖြစ်လာနိုင်တဲ့မုန်တိုင်းနဲ့ပတ်သက်လို့မေလ21ရက်22ရက်နေ့တွေမှာတော့ရှင်းရှင်းလင်းလင်းသိလာနိုင်ကြတော့မယ်လို့ခန့်မှန်းထားပါတယ်အခုခေတ်ဤပညာဖွံ့ဖြိုးတိုးတက်နေတဲ့ခင်မိုးလေဝသဂျိုလူတွေဖွံ့ဖြိုးစေနိုင်ငံတွေကတော့လွှင့်တင်ပြီးတော့ကိုယ်ပိုင်ခန့်မှန်းနေကြတဲ့ခင်မှာမုန်တိုင်းတွေကြိုတင်ခံမှန်းတဲ့အခါမှာအရေးကြီးဆုံးကတင်ချာပုံစံပြုခံမှန်းရေးမော်ဒယ်တွေအကြောင်းသေသေချာချာသိထားဖို့လိုပါတယ်။မော်ဒယ်တစ်ခု application တစ်ခုတည်းကိုလက်ကင်ထားပဲနဲ့သူတို့စီကအသေးထွက်လာသမျှ product output တွေကိုလည်းမျက်ခြင်မပြတ်စေပါနဲ့။ launch focus မှာဘယ်မော်ဒယ်ကတွက်ချက်မှုနည်းပညာအသာသုံးလဲဆိုတာသိအောင်လုပ်ပါဆိုတာတွေပါပြောထားပါတယ်။အခုမှလေဖိအားနဲ့ရောင်းအစာပြိုးမဲ့နေရာတော့အတည်မပြုနိုင်သေးပါဘူး။လေဖိအားနဲ့ဖြစ်ပြီးမုန်တိုင်းဖြစ်လာတဲ့အခါမှာမုန်တိုင်းလမ်းကြောင်းအတည်ပြုတာကတော့အစJTWC, TSR, GDACS စတဲ့စသဖြင့်မုန်တိုင်းလမ်းကြောင်းနဲ့ပြင်းအားအတီးပြုစရာတွေအများကြီးကြံသေးတယ်လို့ဆိုပါရယ်လေဖိအားနဲ့ရောင်းအစာပြိုးနိုင်မဲ့နေရာမတူကြပေမဲ့အိန္ဒိယမိုးလေဝသဌာနထုတ်ပြန်ချက်လည်းရှိနေတာကြောင့်အရင်ထက်ပိုနှိမ့်ဆက်နေပြီလို့ဆိုပါရယ်ဆက်လက်ပြီးတော့2024ခုနှစ်မေလ16ရက်နေ့ဒီနေ့ညနေ4နာရီချိန်နေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်တောင်ပိုင်းဘင်္ဂလားပင်လယ်အနောက်တောင်ပိုင်းနဲ့အနောက်လယ်ပိုင်းမှာတည်ထူတတ်ပြီးတော့ကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်မှာတိမ်အနည်းငယ်ကနေတိမ်သင့်တဲ့ဖြစ်ထွန်းပါမယ်
မနက်ပိုင်းမနက်ကြိမ်ထိခမ်းမန်းကြကတော့တရင်းနိုင်တိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းမှာနေရာအနှံ့ပြားရှမ်းပြည်နယ်မြောက်ပိုင်းမှာနေရာစိစိနေပြီးတော့ရှမ်းပြည်နယ်ရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာနေရာကျကျနဲ့ကြက်တိုင်းဒေသကြီးနဲ့ပြည်နယ်မှာနေရာကွကြမှုထစ်ချုံရွာပါမယ်။ရွာရဲရုံ80ဖြစ်ပါတယ်။မိုးတိုင်တောင်ဖြစ်ပေါ်မှုခြေနေကတော့နေပြ
ပြည်ထောင်စုကိုတိုက်ခိုက်ခဲ့တဲ့အခါမှာမြန်မာပြည်ကလည်းမြန်မာနိုင်ငံကိုတိုက်ခိုက်ခဲ့တဲ့အခါမှာမြန်မာပြည်ကလည်းမြန်မာနိုင်ငံကိုတိုက်ခိုက်ခဲ့တဲ့အခါမှာမြန်မာပြည်ကလည်းမြန်မာနိုင်ငံကိုတိုက်ခိုက်ခဲ့တဲ့အခါမှာမြန်မာပြည်ကလည်းမြန်မာနိုင်ငံကိုတိုက်ခိုက်ခဲ့တဲ့အခါမှာမြန်မာပြည်ကလည်းမြန်မာနိုင်ငံကိုတိုက်ခိုက်ခဲ့တဲ့အခါမှာမြန်မာပြည်ကလည်းမြန်မာနိုင်ငံက
Channel Pin Lepima, Nibi Gani Kunabiga Shibame, Nani Adra Kamanjagaro, Mani Dante Taji, Trena Dante Taji, Katsinbine, Shabine, Chibine, Kayinbine, Mobinary Mania Jeje Motechon Javame, Nibirone, Nidra Dragarum, Napam Najedi, Kamanjahani Aquaja Motechon Javame, Jayano Shisip Jabare. Yamune need right drug out of Nepam Najedi, Kamanjahani Aquajam Motechon Javame, Joyano Sisip Japare, Malimune need right drug out of Nepam Najedi, Kamanjaha, Nia Quajam Motechon Javame, Joyano Chausip Japare. Celebido, Chausene, Hehuma, Milaye, Mizo, Bujin, Sanjay, Dinet, Jango, Popia, Bibame, Narana San Ligune, Mila, Sachayani, Topian, Jayaro, Chausen, Yuma, Lisa, don't at the ma, don't degree, says ye, Diago, to the ma, good degree, Fahrenheit. Milaye, Mizo, Bujin, Sanjay, Debi, Heho, Yuma, Donzakon, to the ma, she degree, says ye, Dia, to the ma, donya degree, Fahrenheit. Mizo, Bujin, Sanjay, Dinelo, Muluadan, Salabida, Nujamu, Uzi Tana, got Topian, get up, Jabare. Celebido, Buddha, a daughter, Luin Zare, so the Tananga got shinny a yue, Kaling in it, a bomb barry, the yard, so can yard it down for Yabi Bame. Buddha, a daughter, Luin Zare, so we do, Satan Saturday night, be the gory shinny, so the Tananga got shinny a yue, Kalita Uguro, bigger at the Nina Lima, Taita Laya Puega, a moving Titan like the Lupanga, both drink book up for Yanavare, Tananga, a Bohuson Zansisi, Juro, Siabigaro. Buddha Taro ye, Luenza Soto, no nice so de cling it about when digging a ye, Satan Saturday Mobulo, Pere Jungane, was I de Puele Loka and Point, Pere to Shungo, Kumuda, a bit over it. A Lumwe Taka Musaya Ubri, Kalitanga, Kagwe, Sanshai Uri, Diaswe, so light up Chedu Diamare. Diamuko, Titan to read Maro, Tananga, and Namaji, we buy it Mari Pawan in Elu Diabe. Kondo or Lolo, Bewa Foundation, ye, Titan to read Pawan Elu Suare. Rogaro Dido Tida Muri appear Tananga and Boda Diaro Rego, Lema Apulo needed to rego, Tate Nabo Drele, Nanga yet, Tanga, Kausi, Simia Nego, Piersi, Jolly Tinet, John Titan Tamare, Diaro yet, Taja Jetemaro, Amuta Boda, Pata, Show Nine. Sages said they be the Yoga Sudane, Dilunga, Lepetarigo, Sons, Cesare, Lope, Tapia Tavi, Dilure, Happy to the Sigo, Dre, Mari, Pian, we been it up today, Luzovare. She need to upjet, Mr. Anna Changaro, no nice to the Kling Eline, the Chaturigo, Lele, Julo, Tamu, Shimishi, Sons, Cesibo, Siabigo, Tansu, Tavi, Chete, Luzovare. Tavi, Kling, Mibari Gale, Dikesari, Sassani Nabi, the Rotary Han, no night in the Yabuaga, Buddha, Pataro, Pieke, to the Pieta Town, to her Tibuama, Nakata Kawi. Yatarello, Lurigo Lilan Pioso Garelo Savare, Mr. Anachanga Tigasan Epatello, Lumo Tota in a Luda Lojomo, Winzitana Gule, Pieta Muripulo Kevi, Winzitana in a Migo Tosia, Luya de Loni Garen, no nice go, Tasi Najem, Mashika Bulu Savare. Kalinga, yes, Satan Saturday, Jungangani, Satan Saturday Mutin and in a Pony Kerapje de Lutiavi, Titan Amataya Kabudu to Objede, Ora Karan Sudugaro, Tinja Muria, two young Lita Pieta, Lupanga Bosco, Pioso Tavare.